မင်္ဂလာပါကျွန်တော်ဆရာစီသူထပ်ပါကျွန်တော်တို့ဒီတစ်ခါမှာ unit 1ရဲ့เนาะ unit 1တော့ကျွန်တော် language အကြောင်းပြောခဲ့တာပေါ့အဲ့ဒါရဲ့ဒီ comprehension exercises တွေအကြောင်းကြည့်ကြည့်အောင်ဒီ comprehension exercise တွေထဲမှာပထမဆုံးတစ်ခုကတော့ complete each sentence below with a word or phrase from the reading passage ဒီစာပိုက်ခရေစာပိုက်ထဲကစကားလုံးတစ်လုံးဒါမှမဟုတ်စကားစုတစုနဲ့ပေါ့နော်အောက်ပါဝတ်ကြတချောင်းချင်းစီကိုဖြည့်ဆွတ်ပေးပါ့။ Okay စာကိုတေးချာကြည့်ကြည့်ညက်လေ့လာထားတဲ့သူဆိုရင်ဒီဥစားလေးတွေအလွယ်တကူဖြည့်နိုင်မှာပေါ့။အဲ့ပထမဆုံးတစ်ခုကြည့်ကြည့်အောင်။ The four language skills are ဘာသာစကားစွမ်းရည်၄မျိုးကတော့တဲ့။ဒါဆိုရင်ဘာသာစကားစွမ်းရည်၄မျိုးကိုကျွန်တော်တို့သိပြီးသားဖြစ်ပါလိမ့်မယ်။ဘာတွေပါလဲ။ Listening, speaking, reading and writing.Okay, ဒါကနံပါတ်1အတွက်ဖြည့်ပါ This this is the answer for number 1 Number 2 The first language skill to develop is blank The first language skill to develop ဒီပထမဦးဆုံးဖွင့်ပြရမယ့်ဘာသာစကားစွမ်းရည်ကတော့ is blank blank ဖြစ်ပါတယ် skill လေးကိုရှိတယ်လी listening speaking reading and writing အဲ့ဒီ skill လေးကိုတည်းကမှပထမဦးဆုံးဖွင့်ပြရမယ့် skill ကတော့ဘယ်ဟာဖြစ်မှာတော့the listening skill ဟုတ်ပြီနော်အဲ့တော့စာထဲမှာပြန်ကြည့်ကြည့်လိုက်မယ်ဆိုရင် of these four skills the listening skill is the first to develop ဆိုတဲ့စာတောင်းတွေ့မယ်အဲ့တော့ကျွန်တော်တို့က the listening skill ဆိုတဲ့အဖြေကိုယူရပါမယ် number 3 a baby begins to speak at the age of blank a baby begins to speak ကလေးကစတင်ပြီးတော့စကားပြောတယ် at the age of blankအသက်ဘလောက်မှစပြီးတော့စကားပြောလေဒါသိပါလိမ့်မယ်အသက်တစ်နှစ်ခွဲမှစပြီးတော့စကားပြောပါတယ်အဲ့တော့အင်္ဂလိပ်လိုဆိုရင်တော့ 1 and a half years or so ဒါလေးဖြေရမယ် 1 and a half years or so Number 4 listening and blank work together as a pair of skills နားထောင်တာနဲ့ blank ကတဲ့စွမ်းရည်အစုံလိုက်အနေနဲ့အလုပ်လုပ်ပါတယ်ဒါဆိုရင်နားထောင်တာနဲ့ဘာနဲ့လဲတွေ့သွားမှာကနားထောင်တာနဲ့ပြောတာနဲ့မဟုတ်လားဒါကြောင့်မလို့ listening and လို့ပြထားရဲဆိုရင်ကျွန်တော်တို့အဖြေကတော့ speaking ပေါ့ so the answer for number 4 is speaking number 5 the other pair of skills includes blank the other pair of skills and တခြားစွမ်းရည်အစုံပါတဲ့ include ပါဝင်ပါတယ် blank အဲ့တော့ listening and speaking are a pair of skills ဆိုရင်နောက်ထပ်အစုံမှာဘာပါဝင်မလဲဒီအတွက်အဖြေရလွယ်ပါတယ် reading and writing okay so the answer for number 5 is reading and writing okay number 6 speaking and writing are blank skills စကားပြောတာနဲ့ရေးတာကိုရေးတာတို့က blank skills တွေဖြစ်ပါတယ်ဟုတ်ပြီဒါဆိုစဉ်းစားကြည့်ပါဦးကျွန်တော်တို့စကားပြောတဲ့အခါမှာကျွန်တော်တို့စာရေးနေတဲ့အခါမှာဘာသာစကားကိုလက်ခံနေတာလားထုတ်လုပ်နေရလားAre we receiving the language or are we producing the language? ဘာသာစကားကိုလက်ခံနေရလားထုတ်လုပ်နေရလားတကယ်တော့ထုတ်လုပ်နေရမလား We are producing the language. So they are called ဒါကြောင့်မလို့ဒီ speaking and writing ကိုခေါ်ပါတယ်ဘာလို့ခေါ်မလဲ productive skills ပေါ့ So the answer for number 6 is productive. 7. Language is also known as a blank for communication. ဘာသာစကားကိုဆက်သွယ်ဖို့အတွက် blank လို့လည်းပဲသိကြပါတယ်ဒါဆိုရင်ဘာသာစကားကိုဆက်သွယ်ဖို့အတွက်ဘာအနေနဲ့တည်ကြတာလဲကရိယာအနေနဲ့တည်ကြတာပါဒါကိုအင်္ဂလိပ်လိုဆိုရင် to လို့ခေါ်ပါတယ် so the answer for number 7 is to 8 the two forms of communication are blank ဆက်သွယ်တဲ့ပုံစံနှစ်မျိုးကဘာတွေပါလဲအဲ့တော့ကျွန်တော်တို့စာကိုပြန်ကြည့်ကြည့်လိုက်မယ်ဆိုရင်ဆက်သွယ်တဲ့ပုံစံ
communication may be in one of two forms verbal communication and non-verbal communication ဆိုတဲ့ စာကြောင်းကို ဒီအရှိက reading passage မှာ ပြန်တွေ့မှာပေါ့ အဲ့တော့ အဖြေလေးဖြေမယ် ဆိုရင် ကျွန်တော်တို့ ဘာထည့်ရမလဲ verbal communication and non-verbal communication NOL non လို့ အတန်ထွက်ပါတယ် NAN လို့ အတန်မထွက်ဘူးနော် NONE မှဒါလည်း NAN လို့ အတန်ထွက်မယ် NON ကိုတော့ non လို့ အတန်ထွက်ပါတယ် ဒါကြောင့်မလို့ verbal communication and non-verbal communication Number 9, we use blank when we speak to help the listener understand better. ကျွန်တော်တို့ စကားပြောတဲ့အခါမှာ blank ကိုသုံးပါတယ် ဒါမှသာလျှင် နားထောင်တဲ့သူကိုပို့ပြီးတော့နော်ကောင်းမွန် စွာနားလည်စေဖို့အတွက်ပါတယ် ဒါဆိုရင်ဘာတွေကိုသုံးလဲ စကားပြောတဲ့အခါမှာ ကျွန်တော်တို့ကလက်ဟန်ခြေရန်တွေသုံးပါတယ် လက်ဟန်ခြေရန်အမူအရာတွေကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲ gestures So the answer for number 9 is gestures Number 10, we used blank when we write to have the reader understand better. ကျွန်တော်တို့ စာရေးတဲ့အခါမှာ blank ကိုသုံးပါတယ် အဲဒါမှသာလျှင်ဒီစာဖတ်တဲ့သူကိုပို့ပြီးတော့ကောင်းကောင်းနားလည်စေဖို့အတွက်ပေါ့ ဒါဆိုရင် စာဖတ်တဲ့အခါမှာဘာတွေကို ပို့ပြီးတော့ နားလည်အောင် ကျွန်တော်တို့ဘာတွေ သုံးသလဲ ဓာတ်ပုံနေ နော် ဒီပုံနေ ဇာတ်ရေး နော် နောက်ပြီးတော့ gadget တွေ ဒါမျိုးတွေကို သုံးတယ်လေ အဲ့ဒါတွေကို တစ်လုံးနဲ့ခေါ်မယ်ဆိုရင် ဘာဖြစ်မလဲ graphics ပါ So the answer for number 10 is graphics. Okay, အဖြေတွေအကုန်လုံးကိုပြန်စစ်ကြည့်ကြအောင် Let's check the answers. 1. Listening, speaking, reading and writing. 2. The listening skill. 3. One and a half years or so. 4. Speaking. 5. Reading and writing. 6. Productive. 7. 2. 8. Verbal communication and non-verbal communication, 9 gestures and 10 graphics. ဒါလေးရမလို့ Okay, now the exercise တစ်ခုကိုကြည့်ကြအောင် Give short answer to each question below. ဒီအောက်ပါမိကွန်းတစ်ခုကြည့်စီအတွက်အဖြေအတူလေးတွေပေးပါတယ်အဲ့တော့အဖြေအတူဖြစ်တဲ့ကြောင့်မို့ကျွန်တော်တို့စာကြောင်းအရှိကြီးကိုရေးစရာမလိုဘူးလိုရင်းအဖြေလေးကိုပဲပေးရမယ်โอเคဒါပေမဲ့ကျွန်တော်တို့ဒီ exercise မှာတော့ဟိုအရှိပေါ့နော်ဝါချအရှိဖြီးပြီးပါဆိုရင်လည်းရအောင်နော်ဒီမိကွန်းလေးတွေလည်းထိထိမိမိဖြီးထက်သွားအောင်လို့ဝါချတွေကိုအပြည့်အစုံဖြီးပေးထားပါတယ်အဖြေအတူလေးကိုပဲလိုချင်တယ်ဆိုတော့မြင်တာထားတဲ့နေရာလေးကိုပဲယူရမှာပေါ့နော်အဲโอเคကြည့်ကြည့်အောင် 1. When does a child begin to read and write? ကလေးတယောက်က ဘယ်အချိန်မှစပြီးတော့စာဖတ်တယ်လဲစာရေးတယ်လဲ ကြောင်းတက်တဲ့အချိန်မှပေါ့ 2. What are the productive skills of language? ဘာသာစကားရဲ့ဒီထုတ်လုပ်တဲ့စွမ်းရည်တွေကဘာတွေလဲ နှစ်ခုရှိရမယ် တည်တဲ့အတိုင်းပဲ speaking and writing လေ Number 3. What are the receptive skills of language? ဘာသာစကားရဲ့လက်ခံတဲ့စွမ်းရည်တွေကဘာတွေလဲ ဒါဆိုရင်ခုနက speaking and writing က productive skills ဆိုရင် လက်ခံတဲ့စွမ်းရည်ကတော့ listening and reading ဖြစ်မယ် Number 4. Why do we use gestures when we speak? ကျွန်တော်တို့စကားပြောတဲ့အခါမှာလက်ဟန်ခြေရန်အမူအရာတွေကိုဘာကြောင့်သုံးတာလဲ နားထောင်တဲ့သူကိုကျွန်တော်တို့ကိုပို့ပြီးတော့ကောင်းကောင်းနားလည်စေဖို့အတွက်သုံးတာပေါ့ How do we help the reader understand what we write better? ကျွန်တော်တို့ရေးတဲ့ဥစ္စာကိုစာဖတ်သူပို့ပြီးတော့ကောင်းကောင်းနားလည်စေဖို့အတွက်ဘယ်လိုမျိုးကျွန်တော်တို့ကကူညီပေးသလဲ ဒါဆိုရင်ဘာလုပ်ပြီးတော့လဲ ဟို pictures, photographs, charts, tables, စတဲ့ graphic ပုံတွေကိုသုံးပြီးတော့လို့ပြောပြရ ဒါက number 5 ထွက် Number 6. What are the two forms of communication? ဆက်သွယ်တဲ့ပုံစံနှစ်မျိုးကဘာလဲဒါတော့ခုနကလေးရင်ပြောခဲ့ပြီးသားပါဆက်သွယ်တဲ့ပုံစံနှစ်မျိုးကတော့ဒီ verbal communication နဲ့ non-verbal communication ပေါ့ Number 7. Do you want to learn any other foreign language apart from English? Why? English အပြင်တခြားနိုင်ငံခြားဘာသာစကားတစ်ခုကိုလေ့လာချင်သလားတဲ့ဘာကြောင့်လဲ လေ့လာဒါကြောင့်ဒါတော့ကိုယ့်ရဲ့ကိုယ်ပိုင်အဖြေဖြေပြရမှာပေါ့နော်လေ့လာခြင်းနဲ့ဆိုရင်လည်းဘာကြောင့်လေ့လာခြင်းနဲ့မလေ့လာခြင်းဘူးဆိုရင်လည်းဘာကြောင့်မလေ့လာခြင်းဘူးဆိုတဲ့အကြောင်းရင်းတွေကိုကျွန်တော်တို့ပြောလို့ရပါတယ် Okay, the last question is What language skill is the most difficult for you to learn? Why? ဘယ်ဘာသာစကားစွမ်းရည်ကတင့်အတွက်ပေါ့နော်လေ့လာဖို့အခက်ဆုံးဖြစ်တာလဲဘာကြောင့်လဲ ဒါလည်း skill လေးကိုတွေကကြိုက်တဲ့ဥစ္စာကိုပြောလို့ရတယ်ကိုယ်ပိုင်အကြောင်းပြချက်ကလေးပြလို့ရတယ်ဒါလေးတွေကိုကျွန်တော်ပြန်ကြည့်ကြည့်အောင် အဲ့တော့သူက short answer ပြောပါလို့ပြောတဲ့တစ်ဖြစ်ကြောင့်မို့ကျွန်တော်တို့ကဟောဒီ
မြင်တာရတဲ့ဥစ္စာကိုပဲဖြစ်လို့ရတယ်ဒါပေမဲ့လည်းပဲဝကြတွေကိုအပြည့်စုံဖြီးတဲ့နားလေစီခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာမိကုန်ဒီပါကောက်ပြီးတော့ပြန်ဖြီးပြထားပါတယ်အဲ့တော့ကြည့်ကြည့်အောင် A child begins to read and write when he or she goes to school သူဒါမှမဟုတ်သူမှကျောင်းတက်တဲ့အချိန်မှာပေါ့ 2. Speaking and writing are the productive skills of language အပြောနဲ့အရေးကဒါဘာသာစကားရဲ့ productive skills တွေပေါ့Listening and reading are the receptive skills of language. နားထောင်တာနဲ့စာဖတ်တာကဒါဘာသာစကားရဲ့လက်ခံနဲ့စွမ်းရည်တွေပါ. Number 4. We use gestures while we speak to help the listener understand us better. နားထောင်တဲ့သူကျွန်တော်တို့ကိုပို့ပြီးတော့ကောင်းကောင်းနားလည်စေဖို့အတွက်ကျွန်တော်တို့ကလက်ဟန်ချေရန်အမူအရာတွေကိုသုံးတာပါ. gestures တွေကိုသုံးတာပါ. We help the reader understand what the writer What we write better by using graphics such as pictures, photographs, charts, tables, etc. ပုံနေ၊ဓာတ်ပုံနေ၊ကားချက်တီ၊ဇာတ်ကွက်တီကဲ့သို့ graphics ပုံတွေကိုသုံးပြီးတော့အဲဒီကျွန်တော်တို့ရေးတဲ့ဥစ္စာကိုစာဖတ်သူပို့ပြီးတော့ကောင်းကောင်းနားလည်အောင်ကူညီပေးပါတယ်6 The two forms of communication are verbal communication and non-verbal communication. ဆက်သွယ်တဲ့ပုံစံနှစ်မျိုးကတော့ verbal communication နဲ့ non-verbal communication နှစ်ခုဖြစ်ပါတယ်။ Okay, 7. ဒါတော့ကိုကြိုက်တဲ့အဖြစ်ဖြစ်လို့ရတယ်လို့ပြောရအောင်နော်။အဲ့တော့အင်္ဂလိပ်ဘာသာစကားအပြင်တခြားဘာသာစကားကိုလေ့လာခြင်းလေးလား။ဒီလိုမျိုးဆိုရင် Yes, I want to learn another language apart from English.အင်္ဂလိပ်စာအပြင်နောက်ထပ်ဘာသာစကားတစ်ခုကိုလေ့လာခြင်းပါတယ်။ဒီဥစ္စာတော့အဖြစ်ကကျွန်တော်ရဲ့ကိုယ်ပိုင်အဖြစ်ပါ။ဒီအကြောင်းသားတွေကလည်းကိုကြိုက်တဲ့အဖြစ်ဖြစ်လို့ရတာပေါ့ဒီလိုလေးပြောလို့ရပါတယ် because I'm interested in languages ဘာသာစကားမှာစိတ်ဝင်စားလို့ဒီလိုမျိုးလေးပြောလို့ရတကယ်လို့မလေ့လာခြင်းဆိုတော့ကျွန်တော်တို့က no နဲ့ပြောလို့ရ no I don't want to learn another language apart from English အင်္ဂလိပ်စာအပြင်တခြားဘာသာစကားတစ်ခုကိုမလေ့လာခြင်းဘူးဒီလိုမျိုးပြောလို့ရတယ်အကြောင်းပြချက်ကတော့ကိုကြိုက်တဲ့ဥစ္စာပြောလို့ရတယ် because I'm not very good at languagesပါဒစကားတွေမှာသိမတော်လို့စသဖြင့်ပေါ့နော်ဒီလိုမျိုးလေးပြောလို့လည်းရပါတယ် Number 8 Writing skill is the most difficult for me to learn because it is not easy for me to write good essays ဒါလေးပဲကျွန်တော်ရဲ့အဖြေဖြေပြထားတာပါဖြစ်နိုင်တဲ့အဖြေလေးတစ်ခုပေါ့နော် possible answer တစ်ခုကိုပြထားတာပါအဲ့တော့ skill လေးဥတည်းမှာ writing skill ကတော့အခက်ခဲဆုံးပါပဲလေ့လာဖို့အခက်ခဲဆုံးပါပဲဘာဖြစ်လို့လဲဆိုတော့ essay ကောင်းကောင်းနေရေးဖို့အတွက်မလွယ်လို့ပါဒါဥမာပြရမှာ for example you can say listening skillListening skill လေးပြောလို့ရတယ်။ဒါဆိုတော့ listening skill is the most difficult for me to learn because I don't understand what foreigners are saying. ဒီနိုင်ငံသားတွေဘာပြောနေသလဲဆိုတာကိုနားမလည်လို့။အဲဒါမို့ I don't understand what they mean. သူဘာဆိုလို့သလဲဆိုတာကိုနားမလည်လို့စသဖြင့်ပေါ့နော်။ဒီလိုမျိုးလေးကျွန်တော်တို့ပြောလို့ရပါတယ်။ Okay. ဒါဆိုရင်ဒါတွေကတော့ short answers ပေးရမယ့်အကြောင်းလေးတွေပြောပြပြီးပေါ့။ဒီတစ်ခါComprehension exercises တွေရအောင်နောက်ဆုံးတစ်ခုကြည့်ကြည့်အောင် Write the function of each utterance within the brackets given. The first one is done for you as an exam. အဲ့တော့ utterance တာဒါ words ပါပဲစကားပါဒီစကားတစ်ခုချင်းစီရဲ့လှုပ်ဆောင်ချက်ကိုဟိုဒီပြီးထားတဲ့ quyển ထဲမှာရေးပြပါတဲ့ The first one is done for you as an exam. ပထမတစ်ခုကိုဥပမာအနေနဲ့လုပ်ပြီးထားပါတယ်။ဥပမာကြည့်ကြည့်အောင်။ Hello, good morning. ဒီလိုပြောတဲ့စကားကသူ့ရဲ့ function လုပ်ငန်းဆောင်တာကဘာလို့ဖြစ်လဲ။ကျွန်တော်တို့ဒါအရှိရာ reading passage မှာဆိုနောက်ဆုံးအပိုင်းလေးမှာပြောထားပြီးတာเนาะအဲ့ဒီဥစားလေးတွေကိုပြန်ပြီးတော့ကြည်ကြည်ညက်ညက်လေ့လာပြီးတော့မှဒါလေးပြောလို့လည်းရပါတယ်။အဲ့တော့ hello good morning လို့ပြောတဲ့အကြောင်းအရာကဘာလို့ဖြစ်လဲ greeting နှုတ်ဆက်ဖို့ပါ။ Okay 2 May I use the phone please? ကျေးဇူးပြုပြီးတော့ဖုန်းလေးသုံးပေးရစီ။ဒီလိုမျိုးပြောတဲ့ဥစားကရောဘာလို့ဖြစ်လဲ။ကိုကဖုန်းလေးကင်ကျင်နေတယောက်စီကဖုန်းဆက်ချင်တယ်။အဲ့တော့ May I use the phone please လို့ပြောလိုက်တဲ့အခါမှာသူ့စီကနေပြီးတော့ဘာလုပ်နေရလဲခွင့်ပြုချက်တောင်းခံနေရပါဒါကြောင့်မလို့ asking for permission လို့ဖြည့်ပြပါမယ်ဟာပဲเนาะအဲ့တော့ဒီမှာသတိထားမိပါလိမ့်မယ်အဲ့ဒါကအရှိရာစာထဲမှာဆိုတော့ကျွန်တော်တို့က to greet to pass on information to ask to request စသဖြင့်ဒီလိုမျိုးလေးတွေ to နဲ့ပြီးထားတယ်အခုကျတော့တို့ဒီမှာ greeting လို့စပြီးနမူနာပြီးထားတော့ကျွန်တော်တို့ကကျန်တဲ့ဥစ္စာကိုလည်းနောင်ပုံစံလေးပြောင်းပေးလိုက်တာပါဒါကြောင့်မလို့သူ့ကို asking for permission လို့ဖြည့်ပြရမယ်Number 3 It's very kind of you to have me. ငါကူညီတာမင်းအရင်ကျင်လာတာပဲဒီလိုမျိုးလေးပြောတယ်။ဒါဆိုရင်တယောက်ကကိုယ့်ကိုကူညီလို့ပြန်ပြီးတော့ပြောလိုက်တဲ့စကားလေး
ဘာဖြစ်လို့ပြောလိုက်တဲ့စကားလဲကျေးဇူးတင်လို့ပြောတဲ့စကားမျိုးပေါ့ဒါမျိုးကိုကျွန်တော်တို့ကနေပြီးတော့ thanking or expressing gratitude လို့ပြောနိုင်ပါတယ်ဒါ number 3အထွက်ပေါ့ number 4 could you scan the photo for me ကျေးဇူးပြုပြီးတော့ဒီပုံလေးကိုငါ့ကို scan ဖတ်ပြီးလို့ရမလားဒါဆိုရင်သူ့ကို scan ဖတ်ပြီးလို့ရမလားဆိုပြီးတော့ဘာလုပ်နေရလဲတောင်းဆိုနေရပါဒါကြောင့်မလို့သူ့ရဲ့အဖြေက requesting လို့ပြောပေးရပါမယ် Okay, number 5. I'm sorry I'm late. Sorry ပါပဲငါနောက်ကျသွားတယ်။ဒီလိုပြောလိုက်တဲ့ဥစ္စာကနောက်ကျတဲ့အခါမှာကိုကသူ့ကိုအားနာတယ်လေ။ဘာလုပ်ဖို့လို့မလဲ။တောင်းပန်ဖို့လိုပါတယ်။ဒါကြောင့်မလို့တောင်းပန်တယ်ဆိုတဲ့စကားလုံးလေးထည့်ရမယ်။ Apologizing. Number 6. Go along this street and turn right. ဒီလမ်းအတိုင်းရှောက်သွားပြီးညာဘက်ကို꿰လိုက်။တယောက်ကနေပြီးကိုကိုမီးတဲ့အခါမှာနော်ဥပမာအဲသူကဘာကိုတွေ့ချင်လဲဆိုရင် bank ကိုတွေ့ချင်တယ်ပေါ့အမ for example KBZ bank ပေါ့ KBZ bank ကဘယ်နာမှာလဲဆိုရင်ကျွန်တော်တို့ပြောမယ်ဒီလမ်းတန်းလေးလျှောက်သွားပြီးညာဘက်ကို꿰လိုက်ဒီလိုမျိုးပြောလိုက်တယ်ဆိုရင်သူ့ကိုကျွန်တော်တို့ဘာလုပ်နေရလဲလမ်းညွှန်နေရပါအဲ့တော့စာထဲမှာတော့ကျွန်တော်တို့က to direct လို့ပဲပြီးထားတာရှိပါတယ်ဒါကိုကျွန်တော်တို့က noun ပြောလိုက်မယ်ဆိုရင် directing လို့ပြောလို့လည်းရပါတယ်ဟုတ်ပြီအဲ့လိုမဟုတ်ဘူးね given direction လို့ပြောလို့လည်းရပါတယ် so the answer is directing or given direction ပေါ့7 it's my pleasure ရပါတယ်ဒီလိုမျိုးပြောတဲ့စကားအဲ့တော့ဘယ်ခါမှပြောလဲတယောက်ကအာကျေးဇူးတင်လိုက်တာနော်ဆိုရင်ရပါတယ်ဒီလိုမျိုးလေးပြင်ပြောတဲ့အခါမှာမဟုတ်လားအဲ့တော့ဒါကကျေးဇူးတင်စကားတွေကိုပြန်ပြီးတော့တုံ့ပြန်ပြောတဲ့စကားပါအင်္ဂလိပ်လိုဆိုရင်နော် responding to words of thanks and gratitude ပြောပြရပါမယ် okay number 8 how's your grandmother မင်းရဲ့အဖွားရောဘယ်လိုလဲဒါဆိုရင်တယောက်ကိုဘာလုပ်လိုက်တာလဲမေးလိုက်တာပါမီးတဲ့ဥစ္စာကိုအင်္ဂလိပ်လို asking လို့ပြောပါတယ်ဒါကြောင့်မလို့ asking someone a question လို့ပြောရင်ရပါပြီ number 9 I don't quite agree with what you said မင်းပြောတာကငါတိတ်သဘောမတူဘူးပေါ့ okay ဒါဆိုရင်ကျွန်တော်တို့ဘာသာစကားကိုသုံးတဲ့ရည်ရွယ်ချက်မှာသဘောတူတာတို့သဘောမတူတာတို့ဒီလိုမျိုးတွေကိုပြောလို့ဖို့အတွက်လည်းသုံးတယ်မလားသူရဲ့ function ကလေအဲ့တော့ဒီမှာကသဘောမတူဆိုတော့ဒါသဘောမတူချောင်းကိုပြတာပါအင်္ဂလိပ်လို့ဆိုရင် disagreeing လို့ပြောလို့ရပါတယ် Number 10. Make 3 copies of this article. ဒီဆောင်မကို3ဆောင်ကူလိုက်ပါ3ဆောင်လုပ်လိုက်ပါ။ဒါဆိုရင်တယောက်ကိုဘာလို့ခိုင်းတာလဲ။ခိုင်းနေတာပေါ့ညွှန်ကြားနေတာပါ။ဒါမျိုးကိုစာထဲမှာတော့အရှိက reading passage မှာတော့ to instruct လို့ပဲပြီးထားတယ်။ကျွန်တော်တို့က noun ပြောလိုက်မယ်ဆိုရင် instructing ပေါ့။ဒါမှမဟုတ် giving instruction လို့ပြောလို့လည်းရပါတယ်။ဒါလေးတိဖြေယူပါမယ်။အဲ့တော့အဖြေလေးတိကျပြန်တိဝအောင်လို့ကြည့်လိုက်မယ်။ 1 greeting 2 asking for permission 3 thanking or expressing gratitude 4 requesting 5 apologizing 6 disagreeing sorry directing giving direction 7 responding to words of thanks and gratitude 8 asking someone a question 9 disagreeing 10 instructing giving instruction ဒါလို့ဆိုရင်ဒီ unit 1 language နဲ့ပတ်သက်တဲ့ reading comprehension လေးတွေကိုတိတိကျကျတိတိကျကျနားလည်ပြီးလို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်